ဖင်းရင်းနေနနဲ့ခင်းမေလပထမဆုံးရက်မှာဒီနေရာမှာနှုတ်ကပတ်တော်အဖြစ်ဝင်ငါပို့ရန်တွေ့အချိန်ကကောင်းပြည့်စင်ပြီးတဲ့ဘုရားရှင်နာမတော်ဘုန်းကြီးပါစေဖိတ်ခေါ်တဲ့ဆရာမတုံးဆရာနဲ့တင်းတော်လည်းသူရဲ့ယေရှုတင်နဲ့ရောက်လာတဲ့လူအလုံးလည်းယေရှုတင်ပါတယ်အဲအရင်ကဆိုဆရာဒီပေါ်တက်လာရင်ခုနနော်ဆရာလာဆိုင်တို့ဒီကလူငယ်တွေကအမြဲတမ်းထိုင်ကုန်တင်မရတယ်နော်ဆိုတော့အခုမလိုတော့ဘူးယေရှုတော်ပဲဟာလေလုယာဆရာလူငယ်အချိန်မှာတော့ပါဝင်တဲ့အခါမှာတက်တည်ခံပြီးပါပြီဆရာအလုံးရှေ့မှာတော့တက်တည်ခံတာမရှိသေးတဲ့နည်းနည်းလေးတက်တည်ခံမယ်ဆရာကပြီးခဲ့တဲ့အချိန်ပိုင်းမှာတော်တော်လေးဖျားခဲ့တယ်။အဲ COVID-19 ဆိုတော့2019ကနေဒီဇင်ဘာကနေကမ္ဘာကြီးမှာ COVID ဖြစ်တဲ့တေးဥမှာဆိုတော့ဒီမလေးရှားတို့ကမ္ဘာပေါ်မှာလှည့်လည်တာကတော့2020မှာဖြစ်တယ်။ဆိုတော့2020မတ်လနေ့စပြီးမှကျွန်တော်တို့ဟို COVID ကမလေးရှားမှာတော်တော်ရောက်ပြီးမှအကုန်လုံးလော့ကဒေါင်းဖြစ်ပြီးမှ2021နှစ်နှစ်လုံးလုံးတော့အဲ့နှစ်နှစ်လုံးလုံးကဆရာနေမကောင်းဘူး20ကတော့ဆရာဝိတ်ကျသွားတယ်။တော့ဝိတ်ကတော်တော်ကျသွားတယ်။အစားတောက်လည်းမစားနိုင်ဘူး။ကျသွားတော့အဲ့လိုပဲတရားတော်ဟောသေးတယ်ဒီမှာပဲ youth center ကကျွန်တော် line နဲ့ကျွန်တော်တို့ဟိုလွှင့်တဲ့ခါမှာဒီမှာပဲလာလာပြီးမှတရားဟောတယ်။ဒါပေမဲ့ခြေနဲ့မကောင်းဘူး။မကောင်းရင်လည်းစေခတ်နေသွားတယ်နောက်ဆုံးဆေးရုံရောက်သွားတယ်20မှာ20မှာတော့စဖြစ်တာပေါ့ဒါပေမဲ့21ရောက်တော့စေးုံရောက်သွားတယ်21ကျွန်တော်စေးခန်းသွားတော့အဲ့ဒီစေးခန်းကကျွန်တော်ပမာပြီမှာဆိုတော့ရက်ွက်စေးခန်းပေါ့เนาะအစိုးရအဲ့မှာသွားတော့စေးုံများအမြန်ဆုံးသွားလိုက်တယ်ခမားရဲ့အခြေအနေမကောင်းတဲ့အနေနဲ့အမ်ပန်းစေးုံရောက်တယ်အမ်ပန်းစေးုံမှာစေကူတာတော့ပေါ့เนาะဆိုတော့တစ်ခါမဟုတ်နှစ်ကြိမ်အောင်ရောက်တယ်နောက်ဆုံးကြတော့ဆရာအဆုတ်က infection လည်းရှိတယ်နောက်ဆုံးကြတော့သူတို့ TB လည်းရှိတယ်ဆိုမှဆရာကို TB ဆေးတောက်ဖို့တဲ့ infection ပေါ့အဲ့နှစ်ခုပေးလိုက်တယ်21တစ်ခုလုံးလုံးတောက်ရင်းနဲ့မလွယ်ဘူးအစတောက်တော့သူတို့ဆရာမတွေလက်မထိုးရတယ်လေ TB ဆေးတောက်တယ်ဆိုတာကအရင်ကကြားဘူးတဲ့ UN မှာတော့ဆိုတော့ UN ရုံးကမနဲ့တိုင်းတွားပြီးမှလက်မထိုးပြီးတောက်ရဆရာကြတော့ဒီကနိစ္စရာသူတို့ရဲ့စေခံပေါ့ကျွန်တော်တို့ဗမာပြည်လိုပြောမယ်ဆိုတော့ကျေးလက်စေပေခံလို့ပေါ့အဲ့မှာသူတို့နတ်စမတ်ရှိရအဲ့မှာသွားတောက်ပြီးမှစနေတနင်္ဂနွေကနေတော့ဇန်နဝါရီတွေ holiday ဆိုတော့ပြီးလိုက်တယ်စေခံသွားစရာမလိုပြီးလိုက်ပြီးတော့ appointment နေရာတော့အများအန်းရှိတယ်ဓမ္မံပြန်ရိုက်တော့ဓမ္မံရိုက်တော့ဆရာအဆုတ်ကတိတ်မတိုးတက်ဘူးမတိုးတက်တော့အဲ့ဒီကစေခံနေရကဲဒါဆိုရင်ခမားရဲ့အခြေအနေမတိုးတက်ဘူးဆိုတော့ဒီကတီတီဝန်စာနာမှာရှိတဲ့ IPR ပေါ့ IPR ဆိုတာကကျွန်တော်တို့အကြီးကအဆုတ်နဲ့ပတ်သက်ပြီးမှအဲစေကူတာတဲ့နေရာဖြစ်တယ်အဲ့ဒီကိုတွားပါဆိုတော့အဲ့ကိုတွားလိုက်တော့အဲ့မှာလဲအစေးပေးတယ်အဲ့ကြတော့တတ်တာတယ်ဘာလို့လဲဆိုတော့တလတခါစေးကတလအိမ်ကိုပဲပေးလိုက်တယ်တွားစရာမလိုတော့တလတစ်ကြိမ်တလတစ်ကြိမ်မှာဆရာတလေးစစ်တယ်เสียအဆုတ်ကိုဓာတ်မှန်ရိုက်တယ်เนาะယေရှုတော်ကြောင့် TV နဲ့ပတ်တဲ့တော့ဒီမလေးရှားနိုင်ငံမှာပတ်ဆံပေးစရာမလိုဘူးပတ်ဆံပေးစရာမလိုဘူးအဲ့နဲ့စိတ်တောက်တာလည်း TV ဆရာ6လပေါ့သူတို့တတ်မှတ်တယ်ဒါပေမဲ့ဆရာ9လ8လ9လ10လစီတောက်တော့ဆရာတော့နေလို့တော့ကောင်းပါတယ် TV နဲ့ပတ်တဲ့တော့ဘာမှရှိတော့ဘူးသူတို့ကလည်းကြီးတယ် TV ကတလိပ်နဲ့လည်းစစ်တယ်ဓမ္မန္တေနဲ့စစ်တော့ဘာပြဿနာမရှိတော့ဒါပေမဲ့အဆုတ်ကမကောင်းဘူးဆိုတော့ဒီနှစ်ထဲမှာပေါ့နော်2020 January 24ရက်မှာ appointment ရှိလို့တွားတော့နေ့ TV စေးတောက်တာလည်းဒီလောက်ရှိပေါ့နော်တလိပ်စစ်တော့လည်းဘာမှရှိတော့ပါဘူးဒီအဆုတ်နဲ့ပတ်တဲ့လည်းပဲ TV နဲ့ပတ်တဲ့လည်းဘာမှရှိဘူးဒါပေမဲ့ဒီအဆုတ်ကပုံမှန်မဖြစ်သေးဘူးဒါကြောင့်တို့ရဲ့ဆရာဝန်မကြီးပေါ့တော်ပြီးမှပြောတော့အဆုတ်ထဲမှာလေရှိတယ်အဆုတ်ထဲမှာလေရေရှိရဆိုတော့ကြာဘူးတယ်လေနော်လေရှိရဆိုတော့အဆုတ်ပါဆိုမှလေရှူတဲ့နေရာလေရှိအောင်အဲ့ဒီဆေးရုံတက်ရမှာတဲ့အဲ့ဒီမှာပဲ IPR မှာပဲဆိုတော့ဆရာလည်းဆေးရုံတစ်ခါတက်ဘူးတယ်ဆိုတော့ဆေးရုံတက်ဖို့ကမကြောက်တော့လေဒီလိုပဲဆရာအင်းကြီးတက်ကိုတစ်ခုနဲ့
ဟိုစိတ်ဆောက်လေးနဲ့တွားတော့စိတ်ုံတက်မယ်ဆိုတော့လေတက်တာပေါ့ဆိုတော့ဘလောက်ကြမလဲ၄ရက်ကြမယ်တဲ့အဲ့ဒါလေကိုထုတ်ရမှာတဲ့ဟုတ်ပြီ၄ရက်ဆိုတော့ရတယ်ဆိုတော့ဆရာလည်းဒီတိုင်းပဲအဲ့လေးဒီလက်ဆွဲလေးနဲ့စိတ်ုံတက်လိုက်တာဘာမလို့စိတ်ုံမလေးရှားမှာစိတ်ုံတက်တာဘာမလို့ဟိုရောက်တော့စိတ်ုံအဝစားလဲလိုက်နော်တို့အဲ့ရကတိနေရအကုန်စင်တင်ပေးပြီးအချိန်တန်ထမင်းလာကြွေးတယ်နော်ပတ်စံတော့ပြရတော့ဘောတော့အလကားတော့အလကားတော့မဟုတ်တို့မလေးလူမျိုးတွေရတော့ပေးကြမလို့ကျွန်တော်တို့ကတော့ပြရတယ်နော်ပြရတယ်ပတ်စံကတော့တောက်ကြနေတိုင်းတောက်ကြနေတိုင်းကျွန်တော်တို့ဟိုကက်ရှာမှာအများတန်းရှင်းရတယ်ဘောနော်ဆိုတော့တက်လိုက်တော့ဘယ်ဟုတ်မလဲတပတ်လောက်ရှိပြီဘာမှမလုပ်သေးဘူးအာနှစ်ပတ်ရှိပြီဒီကနေဖောက်ရဒီနှစ်ပေးကနေဖောက်ပြီးတော့အစောကညာနဲ့ပဲရှိအောင်နော်ညာဘက်မှာတစ်ခုဘယ်ဘက်မှာတစ်ခုဆရာညာဘက်အစောကတအားကောင်းတယ်ဒါပေမဲ့ဘယ်ဘက်အစုတ်ကြတော့မကောင်းဘူးပြတ္တနာကအဲ့ဒီဘယ်ဘက်အစုတ်နဲ့နှလုံးကအဲ့လိုကပ်ရရှိတာနှလုံးကတော့တနေရာမှာပဲရှိတာပါနော်အစုတ်ကတော့ဒီဘက်နှနေရာဆိုလို့ရှိတယ်ဆိုတော့အဲ့ဒီလေရှိတဲ့အတွက်ကြောင့်မို့နှလုံးနဲ့တွားထိတဲ့ခါမှာခမရရုတ်တရက်လဲပြီးမှပြီးသွားနိုင်တယ်ကြောက်စရာတအားကောင်းတယ်ဆိုတော့အဲ့ဒီလေထုတ်ရမယ်ဆိုဟုတ်ပြီလေထုတ်ရမယ်ဆိုတော့အဲ့ဒီ IPR မှာထုတ်လို့မရအောင်အဲ့ချော်ကစ်ဆေးရုံကြီးမှာပေါ့နော်မလေးရှားဟို HKL မှာပေါ့နော်အဲ့မှာတွားပြီးမှတို့ TV scan ပေါ့ဒီလိုပါပဲကျွန်တော် zoom ကြည့်တယ်လို့ပါပဲကျွန်တော်ရဲ့အဆုတ်တွေကိုတို့ကဒီလိုကြည့်ပြီးမှဆရာဝန်မကြီးကဒီကနေ့အဲ့နဲ့ထူပြီးမှဟိုလေလေရှိရနေတာပေါ့အဆုတ်ကလည်းဟိုနည်းနည်းလေးရှိတယ်ဆိုတော့လေရှိရနေမှာထိုးပြီးမှအဲ့ကနေပိုက်တဲ့ဒီမှာဘူးတစ်ခုရှိရပါတော့တို့ကျွန်တော်ကျန်းစာဘောလောကအကြောင်းနဲ့ပြောမယ်ဆိုတော့ physics ယူပဗေဒနီးယာမနဲ့လေထုတ်တာပေါ့နော်ထုတ်တော့ပြန်သွားတော့တပတ်နှစ်ပတ်သုံးပတ်ပုံမှန်ဆိုတော့လေထုတ်တာတက်နေသူဟာဖြစ်မယ်ဆိုတော့ပြီးမှာပေါ့ကျွန်တော်တို့အချိန်နဲ့တော့ဟိုဘူးစီပေါင်းကြီးကိုဖောက်လိုက်ပြီးရှူးဆိုလေထွက်တယ်လို့မထွက်ဘူးတော့နပရှိပြီတော့အမြဲတမ်းတမန်ရိုက်တယ်တမန်တော့အပုံမှန်ရိုက်တယ်ဘာမှမတိုးတက်တော့ဆရာဝန်မကြီးကမနေ့ဆိုရင် round လဲတယ်9နိုင်ခွဲလောက်ဆိုဆရာဝန်မကြီးနဲ့အဖွဲ့တော့ round လဲတော့ခမားရဲ့အဆုတ်ကအခုတစ်တစ်လေကမကုန်နိုင်ဘူးပေါ့နော်သူတို့ဆက်နဲ့လဲလုပ်တယ်ဆက်ဆိုတာ vacuum လို့ခေါ်တယ်လွယ်လွယ်လေးပါဒီမှာကော်စောတွေမှာလုပ်တဲ့ဆက်က vacuum လို့ခေါ်တယ် vacuum ဆိုတာစုပ်တဲ့ဆက်နော်ဖုံတယ်စုပ်တယ်ဆိုတာဒါ vacuum ကစုပ်တာလေဆရာရဲ့စုပ်ဖက်လေးတွေကိုသူဒီ vacuum နဲ့ကိုစုပ်တာမော်တာရှိတယ်အဲ့ဒါလက်စစ်ထဲမှာထည့်ပြီးမှဒူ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 လို့ဆိုတညာလုံးတနေ့လုံးနှစ်ရက်သုံးရက်တပတ်အဲ့လိုဆက်ကြီးနေနေရတာအဲ့ဒါတော့မကုန်ဘူးတဲ့ဘာလို့လဲဆိုတော့အစုတ်မှာအပေါက်ရှိတယ်အပေါက်ဆိုတော့လေရရှိပဲပြင်ပြန်ဝင်တော့မဖြစ်နိုင်ဘူးအပေါက်ကတပေါက်မဟုတ်ဘူးသူတို့ပြောတာတော့မัลတီပေါက်မัลတီဆိုတော့နှစ်ပေါက်နဲ့အထက်ပေါ့အဲ့ဒါကြောင့်ဘာလို့မလဲဆိုတော့အဲ့ဒီအပေါက်ကိုဖာရမှာမဖာလို့မဖြစ်ဘူးเนาะကျွန်တော်လေလုံးဖာတယ်လို့ပေါ့เนาะဖာရမှာဖာပုံပါနေရနှမျိုးရှိတယ်တဲ့တမျိုးကပါလဲဆိုတော့ခမားတွေးကိုယူပြီးတော့ဒီကနေပြန်ပြီးမှအစုပ်ပေါ်မှာဖြန်းလိုက်မယ်တဲ့ဖြန်းလိုက်ရင်တော့အဲ့အပေါက်ကပိတ်တော့ပိတ်မယ်ဒါပေမဲ့အကြာကြီးမဖြူဘူးမတည်ချဘူးပေါ့အဲ့ဒါတော့ကျွန်တော်တို့ IPR မှာပဲလှုပ်လို့ရတယ်ပိုက်ဆံက9000နဲ့တောင်းကြမှာတက်တာတယ်ပေါ့နောက်တမျိုးကြတော့တဲ့ခမားအစုပ်ကိုဒီပေါင်ကျော်ကနေတို့ကုနည်းရှိတယ်တို့လေစာလာပါလေသူပြောအစုတ်ကိုတွားဖာမှာအဲ့ဒါကြတော့ဒီစေုံမှာမရဘူးတဲ့စတန်းဆိုတာကလေင်ကွင်းပဲမှာအဲ့ဒီစေုံကစေုံကြီးပဲမလေးရှားမှာစေုံအကြီးဆုံးကအဲ့ဒါပဲစေုံဆရာတော့မရဘူးဘူးတို့မေးကြည့်တာပေါ့နော်အဲ့မှာကြတော့စကစ်စပက်ရှယ်လစ်တွေ ਨੇ စေုံတဲမှာတောင်မှကားပါကင်ရှာတာနိုင်ဝက်လောက်ကြတယ်လို့ပြောတယ်အလောက်ထိစေုံကြီးပြီးမှအလုတ်များတဲ့စေုံအဲ့ဒီမှာ appointment ယူပြီးမှခင်ဗျာတွားကူရမှာဟုတ်ပြီဒါဆိုတော့ဘလောက်ကုန်မလဲလို့ဆို 50k တဲ့ 50k ဆိုတာလေ9000မလေးရှားငွေ9000ကုန်မှာ
ဗမာငွေနဲ့ဆို300ပေါ့တခုပေါက်ဈေးနဲ့300ကျော်ပေါ့ဟာဒုက္ခပါပဲပေါ့နော်ဒီလောက်ပတ်စံကဘယ်လွယ်မလဲနော်အဲ့နဲ့ဆရာလဲပြီးခဲ့တဲ့အံပေါင်းမှာတက်ကြရပဲဆူတောင်းတဲ့ခါမှာဘုရားကကျမ်းစာတစ်ပိုက်ပေးတယ်နော်နေရာတိုင်းကဆူတောင်းပေးတယ်ဆူတောင်းတဲ့ခါမှာဆရာကိုပေးတဲ့ကျမ်းပိုက်ကဘာလဲဆိုတော့အလုံးတိပိတာပဲစာလံ103အငယ်1:35အိုငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလို့ငါအแทမှာရှိရှိတမျှတို့တန်ရှင်းသောနာမတော်ကိုကောင်းချီးပေးလို့အိုငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလို့ကျေးဇူးတော်အပေါင်းကိုမမေ့လျော့နဲ့တရက်အပြည့်လုံးစုံကိုတော့နော်ပြည့်လို့ပြီးမှအသင့်အနာယောဂရှိတမျှကိုပျောက်စေတော်မူ၏နော်တင့်ကိုအသက်ကြော်ပေါ်လေကျေးဇူးတော်နဲ့ဂိယူတာနဲ့တင့်ခေါင်းကိုရစ်ပတ်တော်မူ၏တင့်အကျက်အသက်ကြီးစဉ်ကောင်းသောအရာနဲ့ရောင်ရဲစေပြီးမှတင့်ရဲ့အရွယ်ဒီရွှေလင်းသား၏အရွယ်ကဲ့သို့ပြုပြင်ရရှိ၏ဆိုရဲအဲ့ဒီဂျမ်ပိုက်အဲ့ဒီဂျမ်ပိုက်ကိုပဲဖျက်ပြီးတော့ဆရာအားရှိအဲ့ဒီဂျမ်ပိုက်ကိုပဲဆိုတော့လားဆရာဒီ IPR မှာစေုံတက်တော့ဖျားကျေးဇူးတော်ပေါ့နော်ဒီကကျွန်တော် KLBC ကအတင်းတော်ကဆရာမကြီးဝေနီရလည်းလာသူကလည်းစေုံတက်တဲ့ကြားတော့ဆရာကိုလာပြီးမှကြည့်ချင်တယ်ဆိုမှအဲဒီကဟတ်တမဆာကျွန်တော်တို့အတိနော်ဆရာမလေးတပါးနဲ့လာပြီးမှအထဲတော့ဝင်လို့မရဘူးအပြင်ကနေဆရာအပေါ်ထပ်မှတက်တယ်ဆိုတော့အပြင်ကနေကြည့်ပြီးမှဆရာရဲ့ဆုတောင်းပေးမယ်ဆုမတောင်းခင်မှာကျန်းစာပတ်မယ်ဆိုတော့အဲ့ဒီကျမ်းပိုက်ပဲဖတ်တာစာလံ103ငွေ1:35ဟောဖျားရှာဒီစာနဲ့စကားပြောပြီပေါ့အဲ့ဆရာလေးပဲအားရှိပြီဆိုဘလို့ဖတ်လဲဆိုတော့အငါဝိညာဉ်ထာဝရဘုရားကိုကောင်းချီးပေးလို့ငါအแทမှာရှိရှိသမျှတို့နှလုံးကြောက်ကအဆုတ်ဥဒိန်ဥမတဲကြီးရှိရှိသမျှတို့ဘုရားကိုကောင်းချီးပေးလို့ဆိုမှဆရာအဲ့လိုမိမိကိုကိုမိမိကျွန်တော်စိုက်ကိုနဲ့ပြောမယ်ဆိုတော့ self talk ကိုကိုကိုစကားပြောတယ် hallelujahကျမ်းစာနဲ့အမိန့်ပေးရတာနော်လူများအတွက်မဟုတ်ကိုယ့်အတွက်အကြောင်းဆာလံဆရာရပါပြောလေအိုးငါဝိညာဉ်မပြင်းနဲ့မပြင်းနဲ့ဘယ်သူမှမပြောဘူးသူ့ကိုယ်ကိုကျွန်တော်စကားပြောရတယ်ကိုယ့်ကိုယ်စကားပြောရတယ်အဲ့လိုပြောရင်ပြောရင်နဲ့မနဲ့တစ်ခါနေ့လဲတစ်ခါညတစ်ခါပေါ့နော်အဆင်ပြေတယ်လို့ပေါ့ကျမ်းပိုက်ကအလို့ဆောင်ထားပြီးဆိုတော့အဲ့လိုဆိုရင်လည်းငါတောင်းโอ้งาตองพยาศิมาสุตองนะวะเนาะตรัวละฉิฉิเนาะบ่ปูอะพอยเมนต์อยู่ยะเลยไอ้เซยงอ่ะอพอยเมนต์บ่ยะเบ้เนี่ยตั้วหลุเลยไม่เอาซะรอสุตองตองตองเนี่ยอะตูจ้องပြောมั้ยซินเนาะตะนี่จ้ะတော့เสียตะบัดมาตะคาတော့อเนซงตะมันย้ายတယ်လေเช็คตาบ่ตั้วย้ายတဲ့คามาเปลี่ยนจี้ล่ะတော့ฮ้าได้มีอ่ะอสุ้มมาชีอะปอกเนี่ยတဖြည်းဖြည်းတဖြည်းဖြည်းပိတ်လာပြီတဲ့ဟာလေလုယာဘာစေးမှမကူရသေးဘူးစဉ်းစားကြည့်ဘာစေးမှမကူရသေးဘူးဘာစေးမှမတောက်ဘူးဘုရားရှင်ကအဲ့ဒီမတိုင်ခင်မှာဘုရားကစကားပြောပြီးပတ်စံအတွက်ဆုမတောင်းနဲ့ကျမ်းမာခြင်းအတွက်ပဲဆုတောင်းဟာလေလုယာအဲ့ဒီငါးတောင်းအတွက်ဆုမတောင်းနဲ့အဲ့ဒီငါးတောင်းကဘာလို့မလဲကျမ်းမာတာအဓိကလေအဲ့လိုစူတောင်းပြီးမှဖျားပြောက်ပြီးဆိုတော့စိတ်ထဲမှာလေရေမာပေါ့စိတ်ချမှုရလာဒီကလူငယ်တွေဆရာရဲ့ youth center လူငယ်တွေကလည်းစူတောင်းပြီးတဲ့ကြာတာပရိသတ်ညစေနာခွဲစတနာလောက်ကိုဆိုတော့ဘုံမှာစူတောင်းတော့ဝိညာဉ်တော်ကလည်းဒီမှာမီလုံးပါတော့ကိုထံပစ္စည်းမှာအလုလုပြီးမှနင်းတို့ဆရာကြီးကပြောက်ပြီးစရန်တွားစရာမလိုတော့ဘူးဆိုမှဝိညာဉ်တော်ကလည်းသူ့ကိုစကားပြောတယ်confirmation အတိပြုချက်ဆရာနဲ့ဖုံးဆက်တယ်သူကတက်တယ်ခံတယ်ဆိုတော့ now ကြည့်မယ်ဆိုတော့ now တပတ်ပြန်ကြည့်တဲ့ခါမှာစရံသွားစီအောင်လို့တော့ဘူးလေ hallelujah hallelujah ဆိုတော့ဂျေစုတော်ကြောင့်เนาะဖျားရှင်ပေးပြောက်ချင်းကြမ်းမာခြင်းနဲ့ဆရာပြန်ရောက်လာတယ်ပြန်ရောက်လာပြီးတော့ now သုံးပတ်မှလာမကြည့် appointment ပြန်ပေးတယ်ပြီးခဲ့တဲ့ပြီးခဲ့တဲ့လပေါ့နော်အခုကမေလဖြစ်သွားပြီဆိုတော့တွားတယ် appointment တွားတော့အဲ့မှာတော့ဆရာက TV မဟုတ်တော့ဘူးလေမ
ုတ်တော့ပတ်စံနေဖေးရတယ်တီဗီရတော့ပေးစရာမလိုတီဗီမဟုတ်ဖေးရအဲ့နဲ့ check လုပ်တယ်ဗောနော်အကုန်လုံးလုပ်ပြီးမှဆရာဝန်မစီရောက်တော့ဆရာဝန်မဗာပြောလဲဆိုတော့မင်းဟာကတိုးတက်သွားပြီဒါကြောင့်အခုချိန်ကနေစပြီးမှဘာစေးမှတောက်စရာမလိုတော့ဘူးလေ hallelujah hallelujah confirmation တခုပဲရှိတယ်တဲ့အဲ့ဒါပါလေလေးပြန်မစည်းနဲ့အောင်နဲ့ဆိုတော့တေချာပေါ့တတိယနိုင်ငံတော့မသွားရသေးဘူး hallelujah လေးလာကြာတော့ appointment ပြန်တောင်းတယ်အခု august လမှာဒါကျမပြီတဲ့အခုတကယ်ကျမတာကျွန်တော်တတိယခံတဲ့အတိုင်းပဲတော့အရင်တော့ဆိုရင်တော့ကျွန်တော်ထိုင်ကုန်နေပဲတရားဟောတာဆရာတော်ဂျေဆုတော်ကြောင့်တရားဟောတာတော့မပြတ်ဘူးစေယုံပေါ်မှာရောက်တဲ့ချိန်ကလွဲလို့ကျန်တဲ့ချိန်အိမ်မှာဆိုတော့ခေါ်ရလို့လဲခေါ်ရဆိုတော့ဟောရတော့ဟောတဲ့နေရာတိုင်းမှာတိုင်ကုန်နဲ့ထိုင်တယ်ဒါပေမဲ့အခုမထိုင်တော့ဘူးဟာလေလုယာဆိုမောလဲမောတော့အရင်တော့ဆိုရင်လေဆရာလေကားတဲ့တိတားအခုဆိုချော့ကိတ်ချော့ကိတ်ကိုကျွန်တော်ဟိုဒီကဒီ HKL ကိုတွားတာနော်မိုနိုရေးနဲ့တွားတဲ့ခါအဲချော့ကိတ်ကနေစင်းပြီးမှအပေါ်ပြန်တက်တော့အဲ့ဒီ movie set escalator ပေါ့အဲ့ဒါပြက်နေတော့အဲ့ဒါကိုတက်တာချော့ကိတ်လေကခြေကြီးပဲနော်ပေ30လောက်ရှိမယ်မမောတော့ဘူး hallelujah တကယ်ဖျားကျမ်းမာခြင်းပေးတာဖြစ်တယ်နော်တကယ်လို့ခမရတကယ်ကျမ်းမာခြင်းလို့ချင်းဆရာ line မှာလည်းတရားဟောခဲ့ပြီးပြီနော်ဒီနေ့တော့အဲ့ဒါတော့မဟောပါဘူးတသက်ခန္ဓာနော်ကျမ်းမာခြင်းဖျားရှင်တကယ်ပြီးတာဖြစ်ပါတယ်ဆိုတော့ဘလို့ရလဲဆိုတော့ဖျားရဲ့နှုတ်ကပတ်တော်ကိုဆွဲကြိုင်မှာဖတ်ပါနှလုံးသွင်းမှာစင်ကျင်အောင်မိပါအဲ့ဒီပုံမှာဝိညာဉ်တော်အလုံးလုံးတယ် hallelujah hallelujah နမတိယုံနိုင်တာမယုံနိုင်တာအဓိကမဟုတ်သေးဘူးเสียเปียบๆมั้ยหลุนไดอ่ะไม่ดูเลยเนาะยုံมาสุดไดเนี่ยหลุนไดก็ไม่ยုံมาอูตะชุเลยยုံเลยสมมาบ้ามาเลยไม่ผิดบาวตะบ้อเปียบๆล่ะโหเสียก็เลยโหเล็ดตึกเปียบๆล่ะอาชินี่สรอกพัดยินพัดยินพัดยินเนี่ยดีนกกระปัดတော့ง่าถังโหอาชินี่เปลี่ยนมะลายาหลุพยาပြောပြီးပြီလေดีนกกระปัดတော့วิญญาณหมုတ်ทวยมีมาเยท้าได้อย่าလေအသက်ရှိတယ်လေဒါကြောင့်ယေရှုကငါပြောသောစကားဒီဝိညာဉ်လည်းဖြစ်၏အသက်လည်းဖြစ်၏လို့ဟာလေလုယာဆိုတော့ဒီနှုတ်ကပတ်တော်ကိုဖယင်းဖယင်းနှလုံးသွေးနဲ့အချိန်တန်လာတဲ့အခါဝိညာဉ်တော်သူ့အလုတ်သူလုံသွားတာဟာလေလုယာဒါကြောင့်ဒီမှာဖြားနာတဲ့လူတွေဆက်အားပေးခြင်းနဲ့အားပေးခြင်းနဲ့နော်တခါတည်းရုပ်တရက်ပျောက်တာလည်းရှိနိုင်ပါတယ်ဒါပေမဲ့ယုတ်တည့်ရဲ့မပြောက်လဲမဆိုးရင်ပါနဲ့အားမငယ်ပါနဲ့ဆက်ပြီးမှဖတ်နှလုံးတွင်းတဲ့အခါမှာဖျားရှင်အလုတ်လုတ်တဲ့ချိန်ရှိတယ်ဟာလေလုယာဟာလေလုယာဆိုတော့ဂျေဇုတင်နေအဲဒီကတချို့လည်းပဲတော့ဆုတောင်းပေးကြတယ်အဲအလှူတွေပေးကြတယ်တကယ်ပဲဖျားရှင်ကောင်းမြတ်ပါတယ်เนาะဟိုအကျွေးမတင်ပါဘူးဖျားကအကုန်လုံးနော်စေုံမှာလဲကုန်တဲ့အရာတွေအိမ်မှာလဲလိုအပ်တဲ့အရာတွေအလုံးကိုဖျားတခံပြင်ဆင်ပေးပါတယ်ဟာလေလုယာဆရာမြဲတမ်းပြောတယ်လို့နှစ်နှစ်ခွဲရှိပြီလေဆရာလာစားမရအောင်ဘာလို့လဲအတင်းတော်မှာတတိလေဆရာဟိတာတည်အခုဆိုအတင်းတော်မှာဖျားเจ้าကိုတက်လို့မရအောင်ဘာလဲဆိုအိမ်ရှင်တွေကတေယုတ်အတင်းတော်ဆိုသူတို့ကလဲကြောက်တယ်ဆိုတော့ဖျားเจ้าမဖွေမှုခုတည်တယ်ဆိုတော့စဉ်းစားကြည့်အဲ့ဒီနနစ်ခွဲလုံးလုံးကလေကျွန်တော်တို့ဖျားကျွေးတာလေဟာလေလုယအခုလာကုန်သွားပြီဟေးဆိုမှဆက်မှလာစားမျောစရာမရှိဘူးဘာလို့လဲဖျားကနေ့တိုင်းကျွေးတယ်ဟာလေလုယတရားဆရာတွေကတော့လာကုန်မဲမျောနေကြတာအတင်းတော်လူကြီးဘနာတင်းကငါတို့လာစားပြီးတော့မလားဆက်မှအလိုမျောစရာလည်းမရှိဘူးဆရာပဲကျမ်းပိုင်ကိုင်းလည်းစာလံ123ငါကုန်မစားခြင်းကြောင့်ဒီပေါ်ထွေးရသောတောင်ယူကိုငါမြောကြည့်တော့ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတော်မူသောသာဝရဖျားထံကငါကုန်မစားခြင်းကြောင့်ဒီပေါ်ထွေးရဤဟာလေလုယာတောင်ယူကိုမြောကြည့်စရာမရှိတော့ဘူးလေအတင်းတော်လူကြီးလည်းမြောစရာမလိုတော့ဘာနာထိတ်လည်းမြောစရာမလိုဘူးလေနော်ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖျားကိုပဲမြောကြည့်ရတော့ဟာလေလုယာဆရာစိတ်ချမှုရတယ်သူဖန်ဆင်းတဲ့
တရိษံနေငှက်လေးတွေကြီးကန်းကိုတောင်မှအငတ်မထားတဲ့ဖျားကကျွန်တော်ဗမုတ်တဲ့ကျွန်တော်သူ့ကိုအစေခံတာသူ့ရဲ့ရဲဘော်လေသူ့စစ်သားလေသူကျွေးမှာဘော်ဟာလေလုယာဟာလေလုယာနော်အတင်းတော်ကျွေးရလဲမလို့ပါဘူးဘသူကဖျားကျွေးမှာပါဖျားကျွေးတယ်ဖျားပြေးတယ်ဆိုတော့ကောင်းကင်ကြီးလည်းဘုတ်ဆွေမဆရာရှိမှပတ်စာအကြီးတော့မကြပါဘူးနော်။နော်ဖျားလည်းအဲ့လိုတော့လည်းမလုပ်ပါဘူးနော်။လုံနိုင်ပါတယ်ဒါပေမဲ့မလုပ်ပါဘူး။နော်ဖျားနီလာမောင်းမြတ်များစွန်းနဲ့ဟာဖြစ်ပါတယ်။ဆိုတော့ကျေးဇူးတင်တဲ့ဆရာ Sunday morning မှာတော့တိတ်ပြီးမပါဝင်ဖြစ်တော့ဒီနေ့တချို့လည်းပဲ Sunday မှာပဲလာနိုင်တဲ့လူတွေရှေ့အတွက်ကြောင့်မို့ဆရာနည်းနည်းတက်တေခံခြင်းဖြစ်တယ်။ဆိုတော့ဒီနေ့မှာဆရာပါအပိချင်းနဲ့လဲဆိုတော့ဆရာစေအောင်တက်ပြီးဆိုတော့တဘောပေါက်တယ်တွေးတွေထုတ်တယ်တွေးတွေတွေးတွေနော်တစ်ဖက်မှာပလင်းကြီးချိတ်တာပေါ့နော်တလူလွားတယ်တွေးထုတ်ပြီးတော့ဘာလုပ်လဲတွေးရတာကြည့်ပြီးတော့ဘာလို့တလဲနော်ဒီမှာတော့စနစ်ကြပါတယ်အာစနစ်ကြလုံးလို့တစ်ခါတလေတအားခက်တယ်ဆရာ2020မှာဆိုထမင်းမစားဘူးပစားတော့ဘိုက်ကတိုက်ပြီးမှအစင်မပြေတော့နည်းနည်းစားရင်ဘိုက်ကဟိုအင်တာခဏခဏတွားဝမ်းပြက်တယ်ပေါ့ဝမ်းလွယ်တယ်ဆိုတော့အင်တာတွားပြီးမှဘိုက်မကောင်းဝမ်းပြက်ရင်နတ်စမတွေတွားမှကျွန်တော်ဝမ်းရှော့တယ်နော်ဝမ်းပိတ်စီလေးပါလေပြေးပါဦးဆိုတော့မပြေးဘူးဘာလုပ်တယ်လဲမစင်ကိုစစ်အောင်မဲတယ်မစင်ကိုစစ်ပြီးမှတရက်နေ့ရက်ကြာမှစီးပေးတာစဉ်းစားကြည့်ဆိုတော့ဒီတွေးကိုစစ်ကြည့်ရခါမှာဘာလို့တလဲဆိုဟာမင်းကအားနေတယ်ပိုတက်ဆီယမ်လိုတယ်အဲစီဗစ်လိုတယ်ဗိုက်တာမင် B6 လိုတယ်ဖောလစ်အက်ဆစ်လိုတယ်ဆိုမှလိုအပ်တဲ့ဓာတ်တွေပေါ့နော်အဲလိုအပ်တဲ့ဓာတ်တွေကိုသူဆေးပေးတယ်နော်ဆရာမလိုအပ်တဲ့အရာဆိုပိုတက်ဆီယမ်ပိုတက်ဆီယမ်ဆိုရင်တော့ဆရာနတ်စမတွေဆေးပေးတိုင်းဆရာမေးတယ်လေတော်တော်ပေးလိုက်တာဒါပါဆေးလေဒါပါဆေးလေဒါပါဆေးလေဆိုမေးတော့သူတို့လည်းပြောပြပါတယ်เนาะပိုတက်ဆီယမ်ဆိုတော့စားနိုင်ကောင်းတယ်တဲ့ပိုတက်ဆီယမ်ဘာလဲဘာစားလဲဆိုတော့ငပြောတိစားပါတယ်ငပြောတိဆိုပိုတက်ဆီယမ်များတယ်ပေါ့เนาะဆိုတော့အဲ့ဒီတိုင်းမဲ့ကျွန်တော်လည်းဒီနေ့တရားဟောမှာကခမားတို့မှာလိုအပ်တဲ့ကျွန်တော်တို့မှာလိုအပ်တဲ့ဝိညာဉ်ရဲ့ဓာတ်ကိုဒီနေ့ဟောမှာဖြစ်တယ်ဟာလေလုယာရှိပြီးသားအားရှိပြီးသားအရာဟောရင်လိုနေတဲ့အရာမဟောရင်အလကားပဲအဲကြောင့်ဆရာဒီနေ့ဟောမယ့်တရားဒီတမျိုးမမြင်တဲ့ကျွန်တော်တို့မှာပင်တကောစလောကမှာလိုအပ်တဲ့အရာဖြစ်တယ်အဲ့ဒါဘာလဲဆိုတော့ဝိညာဉ်အတီးကျွန်တော်ကဝိညာဉ်စုကျေးစုတော့တအားတတ်တယ်ဒါပေမဲ့အတီးလို့ဟောရင်တော့ကိုယ်နဲ့မဆိုင်တယ်လို့အိတ်ငိုက်ချင်တယ်ဆိုတော့ကျွန်တော်ကကိုခန္ဓာမှာဓာတ်တွေလိုတယ်လို့ပဲကျွန်တော်ရဲ့ပင်တကောစတိုင်းဝိုင်းမှာလိုအပ်တဲ့အရာဒီဝိညာဉ်ဒီဖြစ်တယ်နော်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးမှယူဆန္ဒမှာလည်းပြီးခဲ့တဲ့အင်္ဂါနေ့ကလည်းဟောခဲ့ပြီးပြီးဆရာဒီနေ့ဖူးမှာတွားမယ်ဆိုမှဆရာတပတ်တိတိပြင်ဆင်တယ်ဆုတောင်းတဲ့ကျမ်းစာဖတ်တယ်နော်အဖျားရှင်ဒီမှာလိုအပ်တဲ့နှုတ်ကပတ်တော်ဖွင့်ပြပေးပါဆိုတော့အတိတ်မလာဘူးအဲ့ဒီအရာပဲပြန်လာတယ်။ကဲဒါဆိုရင်ပထမကျမ်းပတ်ရင်ဖတ်မယ်။ပထမကျမ်းပတ်ကအာလုံးတိပိတာဂလတိ5 22 23ဆရာအရေးအဆိုရင်နည်းနည်းပြန်တက်တည်ခံမယ်ဆိုမျက်စိကလည်းတော်တော်မှုန့်သွားတယ်။ဘာလို့လဲဆိုတီဗီဆေးလည်းတောက်တယ်စီချိုလည်းရှိတော့မျက်စိကတော်တော်မှုန်သွားလို့မျက်မှန်လည်းလှုပ်တာပေါ့နော်အပြီးတော့မျက်စိဆေးရုံတော်တော်ကောင်းတယ် PJ ဖက်မှာဆေးရုံကတော်တော်ကောင်းတယ်တကယ်မျက်စိနဲ့ပတ်သက်တဲ့ပါရဂူတွေဆိုတော့ဆရာမျက်မှန်နေဆရာရဲ့မျက်စိကိုစစ်ဆေးတဲ့အခါမှာကျွန်တော်မျက်စိတဲကိုလေးစားပစ်မယ်လေးစားပစ်ပြီးတော့မှန်ဘလူးထည့်ရမယ်မှန်ဘလူးထည့်မယ်ကောင်းမယ်တဲ့မြင့်မှန်တဲ့အစ်မပြေဘူးတဲ့အဲ့မှာလဲသူကတတိပေးတယ်ဘာတတိပေးတယ်ဆိုခုမှတော့တတိပေးတာတော့
လင်းမြန်မစီးနေတယ်ပေါ့နော်ဟိုမှာတတိပြေးတာတော့ကားမမောင်းနေတယ်ဆရာကားဝယ်ခါနီးလေးကားဝယ်ခါနီးလေးမှာကားမမောင်းနေဆိုတော့သူ့မဆရာဤတာကိုတော့နေအောင်မှာဆိုတော့မြစ်ရမကောင်းမကောင်းတော့မြင့်မှန်ဤတက်ပြီးမှကျန်းစာဖတ်လို့မရအောင်ဖုံးတဲ့ဟာတော့ကျွန်တော်တို့နည်းနည်းလေးကြီးခိုင်းမြန် enlarge လို့ပြောလိုအပ်တာလေးတွေလိုက်ဖတ်တယ်ဒါပေမဲ့ခုနကတော့ကြမ်းပိုက်မှာပါလေတင်ရအပြစ်အလုံးစုံကိုဖြေလွတ်ပြီးမှတင်အနာယောဂရှိတမျှတို့ကိုအနာယောဂတစ်ခုတည်းမပြောဘူးအနာယောဂရှိတမျှတို့ကိုလည်းပေးပြောက်တော်မူပြီးရဲ့ဟာလေလုယာအခုကျွန်တော်ဒီမြင့်မှန်လေးနဲ့စာအုပ်ပြန်ဖတ်လို့ရတယ်ဟာလေလုယာဟာလေလုယာအရင်တော့ဆိုလေဆရာတို့ကနာယီဆိုလေစက္ကန့်တန်သွားတာမမြင်အောင်စက္ကန့်တန်ရှိရနော်နာယီရှိတယ်မိနစ်ရှိတယ်စက္ကန့်ရှိတယ်စက္ကန့်တောင်မမြင်အောင်အခုမြင်ရတယ်ဟာလေလုယာဟာလေလုယာအဲ့လိုပြောတော့တချို့ကလည်းเสียสักกันน่ะชิโลล่ะจมละเสียหลุมิสิกานี่แหละหลุยเปียปะปะสรอกอนาโยคาชิเนี่ยตัดตะคุตัดเตคันมั้ยเสียอยู่ยောက်တော့ကျွန်တော်ซี้อยู่ชิတော့อเมรมะเนต้ายต้วยผอกတယ်လေต้วยผอกပြီးมาซี้อยู่ต้ายတယ်ต้ายတော့တပတ်ကျွန်တော်တင်တယ်နှစ်ပတ်လောက်တော့ต้ายပြီးတယ်เสีย2လလောက်နေတာဟုတ်เนาะเสียมันน่ะแล้วนอกซุต้ายมิတော့မလို့တော့ဘူးတဲ့မရှိတော့ဘူးတဲ့အဲ့နဲ့အဲ့မှာတော့တိရတဲ့တိုင်းပေါ့စားတာလည်းနည်းနည်းလေးစားတဲ့စားလည်းပဲจิตသားလေးဆိုဒီလောက်လေးပဲဆီယနှစ်လနေတာလေးဘာပဲရလဲဆိုจิตတောင်ပါမရဟဲ့ကျွန်တော်စဉ်းစားတယ်ဒီစေယုံကจิตတောင်ပါမဲဝယ်ပြီးချက်တာလားမသိဘူးတခါတော့ဟိုပေါင်သားရဘူးတဲ့နောက်ဆုံးပြန်နေရင်မှာတော့ရင်ဥဒါတခါရဦးတယ်ဆိုတော့ဟင်းရွက်ကြော်လေးကဒီလောက်လေးဆရာတော့သမင်းကဒီလောက်ကြီးမစားဘူးဆိုတော့ကြိုက်တယ်ဆိုတော့စီးကြော်လည်းမတက်ဘူးလေမတက်တော့ဟုတ်ပါပြီဆိုမှအိမ်ရောက်တော့အိမ်ရောက်တော့ကိုလူချင်းနဲ့စားတာပေါ့နော်စားတခါတလေကြံလဲအချိုးကတအားစားခြင်းတယ်စားခြင်းတော့ဒီကမလိုင်ပေါ့နော်ကလားတွေလုံးတဲ့မလိုင်အဖြူတို့အညူတို့ရှိရဆရာဝယ်ထားပြီးမှစားပစ်လိုက်တာဆိုတော့မနေ့တိုင်းမနေ့တိုင်းဆရာမျိုးသမီးအားရင်ပေါ့စီချိုချိန်တော့ဆရာစိတ်ထဲမှာအော်မနေ့ကတော့အချိုစားတယ်ပေါ့နော်ဆရာရင်တော့လည်းချိန်ပြီးသားပဲညနေပိုင်းမှာသမင်းစားရင်လဖဲ့လေးနဲ့နဲ့တောက်ရင်နောက်နေ့ဆိုတော့ကိုရို30ရို့တက်သွားတယ်လေနော်စီချိုချည်လို့တိပါတယ်ဒါပေမဲ့အိမ်ရောက်တော့လည်းဆရာအချိုစားတယ်လဖဲ့ရဲ့ညနေတိုင်းဆိုကော်ဖီလေးနဲ့နဲ့တောက်တယ်အပမူလေးနဲ့ကော်ဖီတောက်တယ်။နောက်နေ့တိုင်းတော့လည်း9ပဲ6ပဲ။စီယိုရဲ့တပွားခုနှစ်အောင်မှဆိုရင်တကယ်ကောင်းတယ်။ခုနှစ်ဆရာရဲ့စီယိုကမနေ့တိုင်းတော့9 6ပဲ။ဆရာပြောချင်တဲ့တပွားလေးတင်ရဲ့အနာယောဂရှိသမျှဟာလေလုယာဟာလေလုယာလဲနေပြီးမှဖြားနေမှမဟုတ်ပါဘူး။ကျွန်တော်မှရှိတဲ့အနာယောဂရှိသမျှပြပြောက်တယ်အခုတက်ဆရာစာလံ103 1335ကိုလေမနေ့နေ့လေညနေအစဉ်ပြေးတဲ့ချိန်တိုင်းဆရာဆိုတော့မယ်ဆိုကြပါအလကားမထားနဲ့เนาะအဲလိုအားရှိဖုံးမဲ့ပွတ်ပြီးမှရှောက်ပြီးမှကြီးနဲ့เนาะသူ့ချိန်တဲ့သူပေါ့သူ့ချိန်တဲ့သူပေါ့เนาะအားရှိဆရာစဉ်းစားလိုက်တယ်ဟာဒီနေ့မဆိုသေးဘူးကြမ်းပိုက်ဆိုလိုက်တယ်နှလုံးသွင်းလိုက်တယ်အစင်ကြီးလိုက်တယ်အ ਨੇ ဆုံးတနေ့မှမနေ့နေ့လေည၃ခေါက်လောက်တော့ဆူတယ်အစင်ပြေနေနည်းနည်းပေါ့ခုနလိုပေါ့ဒရရရဆိုမှဝေါ်စီမဆူနဲ့တလုံးချင်းတလုံးချင်းကိုစင်စင်အောင်မိပြီးမှခုနလိုအိုးငါအထဲမှာရှိရှိတမျာတို့နှလုံးကြောက်ကဟိုတဲကြီးအစာအိမ်ဦးတိတ်ဦးမအရှိတမျာတို့တန်ရှင်းသောနာမတော်ကောင်းကြီးပေးအဲ့လိုဆိုရฮาเลลูยาอะหลุลุบวะเนาะละตุ่ยแกแต่เจ้าเสียดีกว่าပြောချင်တာเสียโยคะရှိတမြပစ္စည်းဆိုလဲเสียပြောတယ်လို့ပေါ့เนาะအများကြီးအဆင်ပြေလာပါ යි เนาะကိုတက်ရွယ်နဲ့ကိုကတော့စာကြည့်တဲ့ခါမှာတော့မြင့်မှန်လေးနည်းနည်းတက်တာတော့ပြဿနာမဟုတ်ပါဘူးเนาะ
So asaran so sia totol le myesi mong do sait taw ma kaung mu no chan ne a ya ne ma tu myesi ma mye no lu a a nge so ro aku ro sia jesu ro chao chan sa ko le ta ke phat chin na sia lu mya lo mho bu sao ji ko kai mi ma phat chin na no sia ro a ho sao kai mi ma phat la le so ro le no phong ni the ya ba le ya phat lo ma ya o ne ne phat nai so me da chao sao ji ko kai mi ma phat ya ma sait chan da la sia ro a sa phat yin le sao ko kai mi ma di sa ga apo ma shi de a le ma shi de sa myin na ye be ma shi ye nya ma shi ye a kou lo mat mi de le sao ko kai de kha ma o di chan mai le mi ma shi de le so sin sa lai yin a khan ji khan nge ma ti taw ma o di chan mai de le kou khan ni le ma shi ye no a lo le mat mi de le no so ra sao ji ko phat ya kan ya la no so ra sao chan sa nan lai tan de ko lo chin ne chan mai ka pi ma shi de le so chi chin tabaw paw de a chang sao ji ko kan mi phat ba no ke galati na na sen ni twin a lo phat me no na sen ni na sat do win yi ba ga di jo chi chin wa myaw chi sai she chi jesu myu chi ta ne nu nyan tai mwe chi ka ma go chou di pe ti a mya so ro ti ni ma win yi ba ga di ပမာလို့ဝိညာဉ်ပကတိအင်္ဂလိပ်လိုကြတော့ the fruit အတီးပေါ့ the fruit of the holy spirit တန်ရှင်သောဝိညာဉ်တော်အတီးအတူတူပါပဲဒါကြောင့်ဝိညာဉ်ပကတိအတူတူပါပဲနောက်တနည်းအားမှာတော့ခဏနေကြံဖတ်မယ်ကောင်းသောအကျင့်အတူတူပါပဲဒီစကလုံးတွေကဟိုသုံးပုံသုံးလीတာဝဟရတာတိတ်ရံနဲ့သူတုံးပေမဲ့ဆိုလိုခြင်းကအတူတူပဲဆိုတော့ဝိညာဉ်ပကတိအကျိုးဟူမူကဝိညာဉ်အတီးဟူမူကဆရာအများအားပြောတယ်ချစ်ချင်းဝမ်းမြောက်ခြင်းငြိမ်းတခြင်းစိတ်ရှိခြင်းကျေးဇူးပြုခြင်းနူးညံ့တဲ့မှုခြင်းတစ္ဆာဆောက်ခြင်းเนาะဆိုတော့ကိုကိုခုအနေနဲ့ရေးထားတာပေါ့เนาะဟာတာအနေနဲ့ပြောမယ်ကျွန်တော်ဗမာပြည်မှာအေအော်ဒီတိုင်းမှာတော်ပြီမှတရားဟောတဲ့ခါမှာစီအားလေကျွန်တော်တို့အရာဝီတိုင်းမှာလေဝိညာဉ်အတီးက6ခုမဟုတ်ဘူးတဲ့10ခုတဲ့ဟာမင်းတို့ကျမ်းစာငါတို့နဲ့မတူကွာဒီမှာ6ခုရေးတာ10ခုဆိုတော့အဲ့ဒီ10ခုမြောက်ကဘာလဲပြောပါဦးဆိုဝိညာဉ်အတီး10ခုမြောက်ကလက်တီဟာဘယ်လိုဖြစ်တာလဲဒါပုံပြမဟုတ်တကယ်ဖြစ်ဖြစ်စီအားလေကျွန်တော်အေဂျီတဲမှာအရင်တော့ကနိုင်ငံချမ်းနေကုညီငွေပေးတယ်အလကားပေးတာမဟုတ်အရင်စိုက်ပေးတာမ3သိန်း4သိန်း5သိန်းပေါ့နော်အရင်လုတ်ပြီးမှအမျက်ကိုစားကြပေါ့နှစ်နှစ်3နှစ်ပြီးအရင်ကိုပြန်ပေးကုညီတာပေါ့ဆိုတော့အဲ့ဒီမှာတင်းတော်မှာခက်ခဲတဲ့လူတွေအရင်နှီးမရှိတဲ့လူပေးတယ်ပါစာလက်မှတ်ထိုးရတယ်အမခံပေါ့သူရတော့ပါစာကိုပေးလိုက်တယ်ပါစာလက်မှာသူမှပြန်တောင်းရတယ်နှစ်နှစ်သုံးနှစ်တောင်းတဲ့ခါမှာ3-4သိန်းကဘာရှိမလဲနော်အရင်ကအကုန်ပြုတ်ပြီးကုန်စားကုန်ပြီလေ3နှစ်လောက်ပြန်တောင်းတဲ့ခါဘာမရဘူးပါစာလဲဟိုပြန်ပေးရမှာလေသူအမခံတာလေဟိုမှာလည်းမရှိတော့ဘူးလေခက်ခဲတဲ့လူက2သိန်း3သိန်းဆိုတော့ဘာလုပ်နိုင်မလဲဈေးရောက်မယ်ဆိုလဲဖဲ့ဆိုင်နဲ့ကုန်သွားပြီလေအဲ့နဲ့စိတ်ဆိုးတော့ပါစာဒုံးဆိုထိုးပလိုက်လားအဲ့ဒီဝိညာဉ်တရားတလုံးတိုးလာတယ်။အတကယ်တကယ်ဟိုချက်ကားပြောတော့မဟုတ်တကယ်ဖြစ်ဖြစ်ပါစာလဲစိတ်တူပြီလေ။အဲ။နောက်အကြောင်းဝိညာဉ်တရား70ဒီဖြစ်သွားတာ။ဆိုတော့70ဒီမဟုတ်ပါဘူး90ဒီလည်းမဟုတ်ပါဘူးတလုံးတည်းဝိညာဉ်တရားတလုံးတည်းအဲ့ဒီတလုံးတည်းမှာအရသာ6မျိုးရှိတာ။ဟာလေလုယာကျွန်တော်တော့ကျန်တာချစ်ချင်းငါတော့ဒီနှစ်မှာတော့ချစ်ချင်းမေတ္တာတည်တည်မဟဲ့ဘာလို့လဲမိမမယာသေးယောက်ျားမယာသေးကိုနောင်မလို့ဘောနာဒီအရောတည်ပြီလားမတည်သေးဘူးဆိုတော့ဒီအရောအဆုံးကနေစတယ်ကာမဂုံချုပ်တီးချက်နေလား
အဲ့လိုမဟုတ်ဘူးဝိညာဉ်ဒီကဒီနေ့တလုံးဒီမဲ့နောက်နေ့တလုံးဒီမဲ့နောက်နေ့တလုံးဒီမဲ့အဲ့လိုမဟုတ်ဘူးအဲ့ဒီ၉ခုစလုံးအရာတာ၉ခုစလုံးကပြိုင်တူထွက်လာရမှာအားချစ်ချင်းမိမရတော့ဝမ်းမြောက်ချင်းတာသမီရတော့ငြိမ်သက်ချင်းတိတ်ခဏီမကာမကိုအဲ့ဒါမျိုးလည်းမဟုတ်ဘူးအဲ့ဒါမျိုးလည်းမဟုတ်ဘူးဆိုတော့ဝိညာဉ်တည်းကတလုံးပဲရှိတယ်ဒါမဲ့အဲ့ဒါကပြိုင်တူထွက်လာဒါမဲ့ကျမ်းစာထဲမှာပြောလေပြည့်စုံခြင်းတို့ရောက်တော့အခါတဲ့ပြည့်စုံခြင်းဆိုပါလေကောင်းကင်နိုင်ငံကိုရောက်တဲ့အထိကျွန်တော်တို့ဒီပါလေတဖြည်းဖြည်းတိုးတက်မယ်တင်ချာလို့ပြောမယ်ဆိုတော့ဒီနှစ်မှာငါစိတ်ရှိတာတစ်လက်မှဆိုနောက်နှစ်မှာနှစ်လက်မှဖြစ်ရမယ်ဒီခန္ဓာကဒီနှစ်မှာဒီလောက်ဆိုနောက်နှစ်မှာဒီလောက်ဖြစ်ရမယ်တဘောတရားတစ်ခါနဲ့အစအဆုံးဒီခန္ဓာတော့မဟုတ်ဘူးပေါ့နော်တခါတော့တင်းဥစာတယောက်ကတင်းတော်မှာတိခန့်ချင်းကြောင့်ဟောတဲ့ခါကျတော့ဟာအားရတာပေါ့နော်ဆရာလက်ဆွဲနှုတ်ဆက်ပြီးမှနောက်ဆုံးတယောက်ကျတော့လက်ဆွဲမနှုတ်ဆက်ပဲနဲ့ဆရာပေါ့ဖမ်းဆိုရိုက်ပလိုက်တာဟာဘာလို့ရိုက်တယ်လဲဆရာတိခန့်ချင်းဟောတာလေတဲ့အဲ့နဲ့ဆရာလည်းသူဖမ်းဆိုပြန်ရိုက်တာဟာဆရာဘာလို့ရိုက်တယ်လဲကို့ပေါ်မှာပြုတဲ့တိုင်းသူ့ကိုလည်းပြန်ပြုတယ်ပါစာတော့စမ်းလို့မရဘူးနော်သူကကြမ်းပိုက်များရှိရင်ပါစာဒီမှာကြမ်းပိုက်လက်ဆွဲသုံးနိုင်တဲ့လက်နဲ့တွေများရှိရင်အပြစ်မဟုတ်ဘူးလေကိုရိုက်ရဆိုပြန်ရိုက်တယ်ကိုပေါ်မှာပြူရတဲ့သူ့ပေါ်ပြန်ပြူဆိုတော့အဲ့ဒါလည်းမဖြစ်ရအောင်နော်ဆိုတော့ဆရာပြောချင်တဲ့သဘောကအတီးကဲရှင်မတဲ့ခန်းကြီးငါအဲ့နဲ့ပြောပြမယ်ယေရှုကအလုံးတိပါတယ်တင်းတို့ဒီလောကရဲ့အလင်းလောကရဲ့ဆာဆိုမှပြောပြီးမှအငယ်16ရှင်မတဲ့ငါ16မှာထိုနည်းတူသူတော်ဘာတို့ဒီတင်းတို့ဤကောင်းသောအခြင်းကောင်းရှိတော်မူသောဟုတ်ပြီတင်းတို့ကောင်းသောအချင်းကိုမြင်၍ဒိဋ္ဌိကတင်းတို့ရဲ့အတီးကိုမြင်ပြီးမှကောင်းကင်ဘုံမှာရှိတဲ့ဖခမဲတော်ခမဲတော်ရဲ့ဘုံတော်ဖျားသခင်ရဲ့ဘုံတော်ကိုထင်ရှားစေပါတဲ့ဒါကြောင့်ယနေ့ဖျားသခင်ကကျွန်တော်တို့စီကမျှော်လင့်တာဒီဆရာပြောပြမယ်သူသားသမီးတွေအားလုံးစီကမြော်လင်းတဲ့အရာဒီအေဝင်ကြီးလေးထွက်ဖို့လည်းမဟုတ်ဘူးအဲ့လိုပြောရင်တလွဲမထင်နဲ့လူတိုင်းထွက်နိုင်ချင်မှထွက်နိုင်မှာမြော်လင်းတော့ရာဒီအတီးဖြစ်တယ်ယုံကြည်သူသူသားသမီးတွေဆရာတွေဖျားရှင်မြော်လင်းတော့ရာဒီအတီးဖြစ်တယ်ကဲဆရာဖတ်ပေးမယ်ရှင်လူက73ရှိလူက73မှာယေရှုပြောတဲ့ဥပမာလေးအငယ်6 6ကနေ9တွေ့ဖတ်မယ်တဖန်ဥပမာကိုလူတယောက်ဒီထိုပင်တို့လာ၍အတီးကိုမတွေ့ထိုကာဥယင်ဆောင်ဣတိမောတဖန်ပြောအဘဲကြောင့်အမေရှိဥယင်ဆောင်တခင်ယခုနှစ်ရှိပါအကျွန်ုပ်ဒီအပေးနာသူဆွာရဲ့နောက်ချေအတိကဒီမှာတတိတယောက်ရှိတယ်တဲ့ဒီမှာခြံရှိတယ်တင်မတဖမ်းပြီးဆိုင်ပြီးမှအချိန်တန်လာတဲ့အခါမှာအတီးတီးမလားဆိုမှသုံးနှစ်ဆောင်တယ်မတွေ့ဘူးတဲ့မတွေ့တော့ဥယျာဉ်ဆောင်ကိုခုတ်ပလိုက်နေပါဦးဒီနှစ်တော့ဆောင်ပါဦးနွားချီတွေဘာတွေလုပ်ပြီးမှတစ်နှစ်ဆောင်ပြီးမှမတီးရင်ခုတ်မယ်ဒါကြောင့်ဖျားမျော်လင့်တာအတီးတီးဖို့ဖြစ်တယ်
ဟာလေလုယာအတီးတီးရမယ်အတီးမတီးရင်ခုတ်ချင်းခံရမယ်ကျမ်းစာပြောတာကဲအတီးတီးဖို့ရန်တွေ့အလုံးတီးပါတယ်ရှင်ယောဟန်15အဲ့ဒါကိုအခြေပြုမှဝင်ရပေးမယ်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး15ကဲတင်းနေတုံးမဖျောက်ငါဒီမှတ်တော်စပြည့်တွေဟာငါနာအတီးပဲခုတ်ပစ်တော်အတီးတီးတော်ခဲတာရွေကြီးစိတ်ချင်းကကဲယေရှုကပြောတယ်ဒါယေရှုပြောတဲ့စကားသပြည့်နယ်ပင်နဲ့နှိုက်ရှင်ထားတယ်ဒါကြောင့်ကျွန်တော်တို့အတီးတီးဖို့ရန်အတွက်မတူဘူးနော်ခုနကကြာတားငယ်တွေတက်တိတ်ခံတယ်ကျွန်တော်တို့အကျင့်အဖြစ်ကဲတင်ချင်းတို့မရဘူးဒါတိတ်ချပေါ့ဒါပေမဲ့ဘာလဲကဲတင်ချင်းရပီတာသူဒီအကျင့်ကိုကောင်းသောအကျင့်ကိုကျင့်ရမယ်ကျွန်တော်ပြောတာမဟုတ်ကျမ်းစာပြောတာဒီထဲမှာလဲအေဖက်ခန်းကြီး2 8 9 10မှာဂျေဇုတော်အဖင်ယုံကြည်ခြင်းကဲတင်ချင်းတို့ရောက်၏ကိုလိုလျောက်ရောက်တယ်မဟုတ်ဘုရားသခင်ပေးတနာတော်မူရကဲအဲ့ဒီ ठी ပဲမမအဆုံးမတတ်နဲ့ဖျောက်အဖေတစ်စဲရှစ်ကနေပြန်ဖတ်မယ်ရှစ်ကနေတစ်ချဖတ်မယ်ရှစ်ကို30သုံးခုစလုံးဖတ်မယ်ကဲတွင်ဖတ်မယ်ကိုလိုလိုကဲတဆဲမှာငါတို့ဒီကောင်းသောအကျင့်ကိုကျင့်ဖို့ရန်အတွက်ဖျားသခင်ကခရစ်တော်ထဲမှာပြင်ဆင်ထားပြီးပြီတဲ့ဟာလေလုယာကျွန်တော်တို့တော်တော်များများနှစ်ရှစ်ပဲဖတ်တယ်ဒါဆက်တိုက်သွားတာနော်ဆက်တိုက်သွားတာနော်နှစ်ရှစ်မှာမရက်တဲ့နော်ဒါကြောင့်မို့ရှင်ဘောလူကပြောလဲတစ်ကောတုံးထဲမှာမင်းတို့ကနှုတ်ကိုပဲဆို့တဲ့ကလေးသူငယ်လူပဲဖြစ်တယ်ဝိညာဉ်လူမဖြစ်သေးဘူးဒါကြောင့်ဇာတိလူအတိုင်းငါဟောမယ်တဲ့ဘုသူပြောလဲကောရင်သူအတင်းတော်ကောရင်သူအတင်းတော်ဆိုဘယ်လိုအတင်းတော်လဲဝိညာဉ်စုယေရှုအပြည့်ဝရတဲ့အတင်းတော်ဒါပေမဲ့ပောက်ကရာဖြစ်တဲ့အတင်းတော်ဖတ်ကြည့်ပါကောရင်သူဝိညာဉ်စုယေရှုနဲ့ပတ်သက်ကောရင်သူမှာဒါပေမဲ့ဗာလဲမကြော်ကောင်းမကြားကောင်းတတနာပလူတွေကြားထဲမှာတောင်မှမကြားဝင့်တဲ့ဒူးဆိုင်ကိုမင်းတို့ထဲမှာလုပ်တယ်တဲ့တာမန်လူတွေမလုပ်တဲ့အပြစ်ကိုတောင်မှမင်းတို့ထဲမှာလုပ်တယ်တဲ့ဆရာမပြောချင်တော့ဘယ်လိုလဲသူ့အဖေရဲ့မိန်းမကိုတောင်မှယူတယ်တဲ့သူ့အမေရင်တော့မဟုတ်ဘူးပေါ့သူမိတွေပေါ့ဆရာပြောချင်တယ်တော့ဝိညာဉ်စုကျေးစုကတော့အပြည့်ဝပဲဒါပေမဲ့ရှင်ဘောလောပြောလဲမင်းတို့ဇာတိလူတွေကျွန်တော်တို့ကဲတင်ချေးရတဲ့ခါမှာလဝါကားတိုင်းပေါ်မှာယေရှုကျွန်တော်တို့အတိတ်ခံတဲ့ခါမှာဘာပါသွားလဲကျွန်တော်အပြစ်ပါသွားတယ်ကျွန်တော်အဖြစ်တင်အားလုံးဒီခရစ်တော်လဝါကားတိုင်းပေါ်မှာအတိတ်ခံတဲ့အခါမှာလောကမှာရှိတဲ့လူသားတွေအပြစ်တည်ပြီးသားကောမတည်သေးတာကောနောင်လာမယ်လူသားတွေအပြစ်အားလုံးကလဝါကားတိုင်းမှာယေရှုအတိတ်တချင်းခံတယ်ပန်သွားပြီဒ
ကျွန်တော်တို့ဒီကျွန်တော်တို့အပြစ်ကြောင့်မို့ငရဲသွားတာမဟုတ်တော့ဘူးဘာကြောင့်မို့သွားတာလဲမယုံကြည်တော့ကြောင့်ဟိုလမ်းမေးကလူရအပြစ်ကောမပါဘူးလားဒါမဲ့သူကောင်းငင်ရမလားဘာလို့လဲမယုံကြည်တော့ကြောင့်ဆရာအဓိကပြောချင်တာအပြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဇာတိမတည်သေးဘူး ကျွန်တော်ဇာတိတည်ပြီလားဘေးရတည်မလဲတင်းကျမ်းရောက်မှတည်မှာအပြစ်ဇာတိပါတယ်လူဇာတိမတည်ဘူးဒါကြောင့်ကျွန်တော်စားတယ်အိတ်တယ်တွားတယ်လာတယ်လူဇာတိကောင်းလားမကောင်းဘူးလားကောင်းပါတယ်ဝိညာဉ်တော်ရဲ့အုပ်ဆိုးမှုအောက်မှာနေကောင်းတယ်သူကအုပ်ဆိုးတဲ့လူမရှိဘူးဆိုတော့မကောင်းဘူး ဒါကြောင့်ကျွန်တော်တို့ဒီယေရှုကိုလက်ခံတဲ့ခါမှာဘယ်လိုလက်ခံတယ်လဲကဲတင်ပန်ရှင်အတက်တခင်လို့လက်ခံမှာပြေဆုံးတာတချို့ကကဲတင်ရှင်လို့ပဲလက်ခံပြီးမှဒုက္ခရောက်တဲ့ခါမှာကဲပါကဲပါကဲပါပြီးကိုကြိုက်တယ်လို့နေတယ်ရဲတွေလာတဲ့ခါမှာကဲပါကဲပါကိုတော့ကဲပါနော်ကဲပါကဲတော့ကဲပါနော်ရဲရလွတ်သွားပြီးမှတော်သေးတယ်လာလာလာမောလိုက်တာပြာလေးတောက်ရအောင်ဟဲ့ ယေရှုကိုကယ်တင်ရှင်လိုပဲလက်ခံတယ်အသက်သခင်လိုလက်မခံဘူးဒါကြောင့်ယေရှုကိုလက်ခံဖို့လက်ခံရကယ်တင်ပန်ရှင်အသက်သခင်လိုပြောတဲ့ခါမှာယနေ့ယေရှုကကျွန်တော်အပြစ်တွေကိုလောကနဲ့မှာချုပ်ငြိမ်းပြီးမှစာရန်ကိုဖယ်တဲ့ခါမှာကျွန်တော်သခင်ပြောင်းသွားပြီလေကျွန်တော်အပြစ်ပဲပါရမို့သခင်လည်းပြောင်းပြီလေ နှစ်ကိုယ်လုံးကကျွန်တော်တခင်ဒီစာရမာနဖြစ်တော်လည်းပဲယေရှုကိုလက်ခံတဲ့အခါမှာကျွန်တော်တခင်ဒီယေရှုဖြစ်သွားပြီ။ဟာလေလုယာ။ဒါပေမဲ့ခရိယန်တိုင်းဟာဝိညာဉ်လူမဟုတ်ဘူး။ကျွန်တော်နှလုံးသားပြင်ပေါ်မှာယေရှုမရှိဘူး။နှလုံးသားပြင်ပေါ်မှာဘာရှိတယ်လဲ။ဇာတိ။စာတန်လည်းမရှိဘူး။ဇာတိ။ယေရှုတော့အောက်မှာထိုင်ခိုင်းတယ်။ ကျွန်တော်ငငယ်တော့ဘုတ်လက်လေးရှိတယ်နှလုံးသားပြင်ပေါ်မှာစာရန်ထိုင်နေအောက်မှာဇာတိထိုင်နေအဲ့ဒါပါလေမပြောင်းလဲခင်တော့ကပြောင်းလဲပြီးအခါမှာနှလုံးသားပြင်မှာယေရှုထိုင်မယ်အောက်မှာဇာတိထိုင်တယ်ဒါပေမဲ့ခရိယန်တွေတော်တော်များများကနှလုံးသားပြင်မှာယေရှုမထိုင်ခိုင်းမဲနဲ့ဇာတိထိုင်ပြီးမှယေရှုကအောက်မှာထိုင်နေတာအဲ့ဒါကြောင့်မို့အတိမတည်ဘူး ယေဘုယျပြောတော့ခရိယန်ပဲယေဘုယျပြောတော့ယုံကြည်သူပဲယေဘုယျပြောတော့ကယ်တင်ခြင်းရတယ်လို့ပဲပြောမှာပဲဒါပေမဲ့အတိမတွေ့ရအောင်အတိမတွေ့ရဘူးတခါတော့ကောင်းတဲ့ဥပမာလေးမို့လို့ဆရာပြောပြတယ်လူတယောက်ရဲ့အိမ်မှာနှလုံးသားအိမ်မှာတကားလာခောက်တယ်ဗျာဒိတ်ကျန်ခန်းကြီး36ပေါ့နော် ယေရှုကတကားခောက်တယ်ခောက်တော့ဖွင့်လိုက်တော့ယေရှုကမင်းအိမ်မှာငါနေချင်တယ်တဲ့ဟာဒီလိုလေတခေယေရှုကိုရောကကျွန်တော်စီမှာလာပြီးနေချင်တယ်ဆိုကြိုးစူလာဗောဝန်တာလိုက်တာလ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 ာကိုရောကျွန်တော်ကနှစ်ထပ်အိမ်ကိုရောအပေါ်မှာနေအပေါ်မှာဆိုလဲအကုန်လုံးရှိတယ်ဩစားဖို့တောက်ဖို့လဲအပေါ်ပါသွားဖို့လဲအကုန်လုံးရှိတယ်ကိုရောအပေါ်မှာနေကျွန်တော်အောက်မှာနေမယ်အဲရောက်ကိုရောမလာနဲ့အပေါ်မှာပဲတက်နိုင်ရ
Now, the Nijaro, the Gakau Tanja, don't put light up, Sana. อะไรล่ะสิกสูรบ่ภาษาสิกสูรเลยสารังเซมซูเยชูสารังไหนเนี่ยอารมณ์ผิดชิมิบิบาโลลาไม่เกยล่ะตุมาเลดันยาริเนี่ยร้านน่ะไม่ชอบได้บุเลเบตั้วบิมาไอ้เลกาเนี่ยตะบิมาเยชูเฮ้คุณน่ะลงอ่ะตําไม่จ๋าอูล่ะจ๋าเราบ่สารันลาเลยเลยหุ่ดเลยบาโลลาไม่เกยเลย Minga, I'll be a little more money, young machine, a little bit of a cookie chimney, no more cookie night, Mure. Clearly, to Romania, Alube. Yes, you will see it.
ဒါပေမဲ့ကျွန်တော်တို့နဲ့မဆိုင်ခိုင်းဘူးကိုရတန်ရှင်နဲ့တတ်ရတဲ့ဖြူစင်းနဲ့အပေါ်မှာပဲနေအောက်ကိုမလာနဲ့ယေရှုကကူညီခြင်းနဲ့မကူညီဘူးအဲ့ဒါပါလေအသက်သခင်နဲ့အမှာပေးလို့အမှာသူလည်းမြည်ကြတော့ခွလို့ပါယေရှုအခုချင်းနဲ့စာပြီးမှကိုရောအိမ်ပေါ်မှာပဲနေနေအိမ်အောင်လည်းနေပါတယ်တိန်လုံးကိုအဆူပါတယ်ဟာလေလုယာ ไอ้ขาจ้ะรอเลยน้องนี่จ้ะรอตะกาเข้าตันจ้ะเลยดอกๆๆๆซอปะจูตะกาพ่นมาเลยไอ้บ่ตั้วตั้วพ่นมึงเลยเฮ้ยอ๋อบ่พ่นเนี่ยมีเนี่ยไม่ใส่มึงตะไอ้ลงงงาไปเนี่ยมาตั้วพ่นมึงฮาเลลูยาตูตะกาตั้วพ่นเนี่ยคําสารังอ่ะเยชูตวยรอค้องกุบพี่มางาไอ้จีนงงาดีหน้ามางาอติเอ๋ยชื่อเลยมาตั้วลงมาตั้วลงเลย สารณะดีล่ะสารณะเยชูเจ้าเดี๋ยวเราก็ไม่เจ้าเจ้าเราทุกข์ยากได้คาไปเก็บผู้ท้าได้คุณเราอัตตาตะคุณเราก็อุสูได้ทะคินเนี่ยมามาท้าได้คามาอดีไม่ดีทุกข์ยากโกรธพยายามแล้วแต่เสบุตะผู้เลยไปได้โกรธบาลุทุกข์ยากพยายามมามาอูเนาะเรา ပြားမမှားဘူးเนาะကျွန်တော်တို့ကအပြုတ်ဝနေရာမပေးလို့အတီးတီးဖို့အဲ့ဒါယေကြည်တယ်အတီးတီးဖို့ရွဲ့ကိုကကြည့်ယူတာမဟုတ်ဘူးယေရှုနဲ့ကျွန်တော်တို့ဆက်နွယ်နေရမယ်ဆက်သွယ်နေရမယ်တချို့ကတော့ဆက်နွယ်တယ်ဒါပေမဲ့မဆက်သွယ်ဘူးဟုတ်ဘူးလားကျွန်တော်ချစ်တဲ့သူတွေဆိုရင်တချင်လုံးစကားမပြောဘူးလားပြောပါတယ်အချိန်ပြည့်ပြောတယ်တညာလုံးပေါ့ပြောတယ် ပြောချင်တဲ့ဘောကလေဆက်နွယ်တာမဟုတ်ဘူးဆက်တွေ့ရတယ်ဒါကြောင့်ယေရှုကပြောလဲတင်တို့ဒီငါနိုင်တည်အတီးတီးမယ်တည်ရဆိုပါလဲယက်တီတာကျွန်တော်ရဲ့အားကိုးရာမိခိုးရာကျွန်တော်ရဲ့အလုံးစုံဒီယေရှုပြမယ်ဟာလေလုယာနံပါတ်၁ကပါလဲတင်တို့ဒီငါနိုင်တည်အတီးတီးမယ်တဲ့ဒုတိယပါလဲ တင်တို့ဒီငါနိုင်တည်ပြီးငါဒီတင်တို့နိုင်တည်ရင်အတီးအများကြီးတီးမယ်တဲ့ဒုတိယပါလဲအတီးအများကြီးတီးမယ်တဲ့ပထမပါလဲအတီးတီးမယ်တဲ့ကျွန်တော်တို့ဒီခရစ်တော်နိုင်တည်မယ်ခရစ်တော်ဒီငါတို့နိုင်တည်ရင်အတီးအများကြီးတီးမယ်တဲ့အဲ့ဒါပါလဲအပြန်အလှန်ဆက်တွေ့ခြင်းဇက်ခွနာပြောတဲ့အတိုင်းပဲကျွန်တော်တို့ကလေ ယေရှုကိုလက်ခံတဲ့အခါမှာခုနပြောသလိုကယ်တင်ခြင်းရတဲ့အချိန်လေးပဲမဟုတ်ပါဘူးကယ်တင်ခြင်းရတဲ့အချိန်လေးပဲကျွန်တော်တို့ကဆက်တွေ့ပြီးမှအလုပ်ထဲမှာရောက်သွားတယ်တနေ့တကြီးရောက်သွားတယ်ဒီတိုင်းပဲထားလိုက်တယ်အဲ့ဒါမျိုးမဟုတ်ရအောင်ဆက်တင်နေ့နည်းနည်းလေးဦးစားပေးပြောချင်တာကိုယ်ပိုင်ကိုယ်ပိုင်ဖျားနဲ့အချိန်ပေးဖို့ရည်ကြီးတယ်ဆူတောင်းနေဆိုတာကဖျားကိုစကားပြောတာကျွန်တော် ဒီမှာပဲဝိုင်းဆူတောင်းတာမဟုတ်ကိုယ်ပိုင်ကျန်းစာဖတ်တယ်ဆိုတာဖျားကျွန်တော်စကားပြောတာအဲ့ဒါအပြန်လားအဲ့ဒါနေ့တိုင်းလုပ်ရမယ်ဆရာအများနဲ့ပြောတဲ့လူငယ်တွေကြားတယ်မှာတနေ့ကုန်ဖတ်စရာမလိုပါဘူးတနေ့မှာ၅မိနစ်လား၁၀မိနစ်လားပုံမှန်လုပ်ပါကျန်းစာတွေမှာပြောလဲတင်းငယ်တော့အမှုမှာတစ္ဆာရှင်ကြီးတော့အမှုမှာတစ္ဆာရှိမယ်တနေ့မှာ ငါးနိုင်ဖတ်ဆရာမလို့စေနိုင်ဆူတောင်းဆရာမလို့တော်ပြီးတော့ကိုလုံနိုင်တယ်လားတချို့ကလေဖတ်လိုက်တယ်အိမ်ကလုတ်ခိုင်းတာတော့မလုတ်တော့ဘူးကျန်းစာဖတ်နေတာဟုတ်တော့မလို့နဲ့ဝိညာဉ်လူလိုလိုအဲ့ဒါမျိုးမှဖြစ်ပါနဲ့ပြောရင်လေကိုကပဲအမှားဖြစ်တော့မယ်နေနော် မဟုတ်သေးဘူးတော်ပြီပေါ့ဆူတောင်းနေဆူတောင်းနေเนาะအလုတ်လုတ်ဖို့အချိန်မှအချိန်ရဆူတောင်းနေเนาะမိဘပဲဩဘကန်နေဆေးရတယ်သမီးနေချက်တယ်ဗာလေတာဆူတောင်းနေတယ်တမီးကဆူတောင်းနေတယ်ဆိုတော့ဟုတ်တော့မလို့လည်းမဟုတ်သေးဘူးဆရာပြောချင်တဲ့တဘောကလေနည်းနည်းတော့ပါပြီဒါပေမဲ့အဆက်မပြတ်လို့ပါ
တချို့လေကျန်းစာဖတ်လိုက်တယ်တနေ့ကဖတ်တယ်နောက်တလားလောက်မဖတ်ဘူးဆူတောင်းတယ်တညာလုံးဆူတောင်းတယ်နောက်နှစ်လလောက်ဆူမတောင်းတော့ဘူးအဲ့ဒါမျိုးမဖြစ်အောင်နည်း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 တစ္ဆာရှိပြီးမှဒီနေ့ကျမ်းပိုက်တစ်ပိုက်ဖတ်တယ်နောက်နေ့တစ်ပိုက်ဖတ်တစ်ပိုက်ခါဖတ်စတိုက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 ်ဖတ်ကြာလာရင်အဆင်ပြေတော့မယ်အတိအများကြီးတည်တယ်ฮาเลลูยาพระองค์จะเราไม่နိုင်ในวงก็ไม่ทันใครไม่ลุกနိုင်น่ะเลยไม่ใครตะชั่วอ่ะเลยอายาเรอะมีทีนี้จังซาผัดอ่ะอายาเรบ้าไม่ลุกတော့ปูเนาะอลุกแล้วไม่ตั้วတော့มูเนาะจังซาผัดไม่ลุกบานเนี่ยไม่ลุกบานเนี่ยอะไรမျိုးไม่ลุกบานต่อมาพี่15นาทีต่อพี่บ่นายเว่ยต่อพี่บ่ต่อพี่ดาบิเม่နောက်နေလဲလုတ်ပါနောက်နေလဲလုတ်ပါနောက်နေလဲလုတ်ပါအဲ့ဒါကိုကျမ်းစာထဲမှာပါလဲမချားမလတ်လို့ပြောတာမချားမလတ်ဆိုအဲ့ဒါပြောတာမချားမလတ်ဆိုလေမနဲ့မိုးလင်းကနေညောက်တကောင်ကြီးဆူတောင်းတာမဟုတ်ဘူးမချားမလတ်ဆိုပါလဲအမြဲလုတ်ပါเนาะလုံးဝမလုတ်ပဲမနေနဲ့တခါလုတ်ရအများကြီးလုတ်ပြီးနောက်မလုတ်ပဲမနေနဲ့အချင်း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 လုတ်ပါဟာလေလုယာအကြောင်းမို့တင်တို့ဒီငါနိုင်တီဗီငါဒီတင်တို့နိုင်တီဆိုအပြန်လားအပြန်လားအဲ့ဒါဆိုအတိအများကြီးတည်တယ်ကျွန်တော်တို့လောက်တာမဟုတ်တော့ဘူးအแทမှာရှိတဲ့ဝိညာဉ်တော်ကသူ့ရောက်နေသူလောက်သွားတာဖြစ်တယ်ဟာလေလုယာနောက်ဆုံးညပါပြန်တင်တို့ဒီငါနိုင်တီဗီငါစကားဒီတင်တို့နိုင်တီရင်တင်တို့တောင်းချင်တမျှကိုတောင်းပါအတိမဟုတ်တော့ဘူးအစင်သားမြင်သွားပြီတောင်းချင်တဲ့မြတ်ကိုတောင်းငါပေးမယ်တဲ့ဒါပဲတောင်းဒါပဲတောင်းဒါပဲတောင်းမပြောဘူးမကန့်တဘူးဒါပဲပါလေငါစကားဒီတင်းတို့နိုင်တည်ရဲ့ဒါပါလေဖျားတခင်စကားကိုနားထောင်ခြင်းနားထောင်ခြင်းဆိုပါလေလိုက်လျှောက်ခြင်းယေရှုကဥပမာပေးတယ်လေတခါတော့ကလူတယောက်မှာတားနှစ်ယောက်ရှိတယ်တားကြီးစီမှာတွမ်းပါဟေးတာကြီးဟိုးချမတော်လို့လို့အဖေကျွန်တော်မလုပ်ချင်ဘူးညင်းနေတဲ့နောက်တော့တန်းငယ်စီသွားတယ်တန်းငယ်မင်းအလုပ်သွားလို့ဟုတ်ကဲ့ကျွန်တော်လုပ်မယ်တာကြီးကစဉ်းစားတယ်ငါအဖေကိုမလုပ်ဘူးလို့ပြောတော့ငါမှားတယ်ဆိုတော့သွားလုပ်တယ်တန်းငယ်ကတော့ဗာလေငါလုပ်မယ်ဆိုတော့မလုပ်ဘူးတဲ့အဲ့ဒီတားနှစ်ယောက်ထဲမှာဘသူကဖခင်ရဲ့စကားကိုနားထောင်တယ်လေတော်ပေါက်တယ်ယေရှုပြောတာနားထောင်လဲဆိုပါဇက်နဲ့ပြောတာမဟုတ်ဟုတ်ကဲ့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 မဟုတ်အခုလည်းပဲဆရာတရားဟောတာကောင်းလိုက်တာနားထောင်လို့ကောင်းလိုက်တာဆိုတာဒီမှာမပြောနိုင်ဘူးနားထောင်တယ်ဆိုဟိုးခမရအိမ်မှာတကယ်ကျမ်းစာဖတ်တယ်လားတကယ်ဆုတောင်းတယ်လားအဲ့ဒါတွေလုတ်ပြီးမှနားထောင်တာအဲ့ဒီခါကြရင်ဗါလဲတောင်းချင်တာတောင်းငါပေးမယ်အခုတော့ကျွန်တော်တောင်းချင်တာတောင်းတာပဲဒါပေမဲ့မရဘူး။ဖះလူတော်များမရှိလို့လားလို့တချို့လည်းထင်တယ်။အလူတော်တော့ရှိရပါလေ။ငါဖះစကားပုံမှာကျွန်တော်မှမတည်တာ။ဒါယေရှုပြောတာလေ။အကြောင်း step 3ခုရှိတယ်။ပထမအတီးတီးတယ်။ဒုတိယပါလေအတီးများစွာတီးတယ်။တတိယပါလေတောင်းချင်တဲ့အရာတောင်းတော့။ဒါကြောင့်ကျွန်တော်တို့ရဲ့တတ်တာမှာနောက်ဆုံးပြောမယ်ဝိညာဉ်အတီးတီးပွေရန်အတွက်နံပါတ်1ယေရှုကိုလက်ခံရမယ်ဟာလေလုယာယေရှုကိုလက်ခံတဲ့အခါမှာကျွန်တော်တို့နှလုံးသားထဲမှာတန်ရှင်သောဝိညာဉ်တော်စနေရာယူတယ်ဟာလေလုယာအဖြစ်တုံးဖတ်ကြည့်ဧဝံဂေလိတရားကိုကြားပြီးယုံကြည်တဲ့အခါဝိညာဉ်တော်ဆင်ရန်ပေးတယ်ဟာလေလုယာဝိညာဉ်တော်ပါလေတင်းတို့မတက်နိုင်သောအရာကိုမဆပေးတယ်ဟာလေလုယာတခုတော့မမင်းနဲ့ပေါ့တင်းတို့တက်နိုင်တဲ့အရာတင်းတို့လုပ်ပါတော့ဝိညာဉ်တော်ဘုရားကျွန်တော်လေပကံရွှေ့ပေးပါဦးတမင်းစားတဲ့ခါခိုင်းလားခိုင်းလားခိုင်းမှာကိုတက်နိုင်တယ်လေလက်ပါတယ်လေနော်အဲ့ဒါလည်းမမင်းနဲ့တင်းတို့မတက်နိုင်တော့အရာဝိညာဉ်တော်မဆပေးတယ်တဲ့
ကျွန်တော်တို့တတ်နိုင်တဲ့အရာရှိလားရှိပါတယ်ဘုရားကြောင်းသွားမယ်လေထပေါ့ခြေောက်ရှိရလေကိုဂျေရမိုင်းမခေါ်မချစ်မသွားဘူးဟုတ်ပါဘူးနော်ဒရပါလားတခါတည်းလေကျွန်တော်တို့ကပြောင်းပြန်ကျွန်တော်တို့မတတ်နိုင်တဲ့အရာကိုကုညီမစားဘူးတန်ရှင်းသောဝိညာဉ်တော်ဒီအနာမှာရှိတယ်အထဲမှာရှိတယ်အဲ့ဒီဝိညာဉ်ကကျွန်တော်မှားစားတဲ့ကအတီးတွေတီးလာတာဖြစ်တယ်ဟာလေလုယဟာလေလုယကျွန်တော်ပြောပြီးပြီးပြည့်ပြည့်စုံတာတော့မဟုတ်ပါဘူးဒါပေမဲ့ပြည့်စုံသောအရာချီကိုတွားနေတာဖြစ်တယ်ဟာလေလုယဟာလေလုယကျွန်တော်တို့ခုချိန်မှာတော့လေတလွဲမရောမအောင်ပြပါနဲ့ကျွန်တော်တို့ကလေဖျားဟိုးပဲဖျားပကပဲโอ้ตอนไหนล่ะโอ้ลืมเพียงไหนซีรอซันยิโอ้มาตัดไหนเนาะอย่าพยากงน้องเด้จนขอคริสโซไอ้เปียวเนี่ยอะลุแล้วไม่ลุจนพยาช่วยมาสาแง่ก็เลยช่วยได้จี้กองเลยช่วยได้อมีเอ๋บาใส่ปูนี่เลยตาไอ้ไหลมั้ยอะลุแล้วไม่หุบป่าวเสี่ยก็ช่วยได้สอเสี่ยแล้วพยาหมู่รอกูเลยကျိုးစားပြီးဆောင်ရွက်ခဲ့တယ်လေဆရာလိုအပ်တဲ့ခါမှာဆရာမတတ်နိုင်တဲ့ခါဖျားကျွေးတယ်လေဟာလေလုယာဟာလေလုယာတလွဲတော့မယူနိုင်ဘူးကျွန်တော်ကြိုက်တဲ့ပုံစံနဲ့စံစာကိုမယူနဲ့အခုကဲမှာ line ပေါ်မှာနေရှုပ်ရှက်ခတ်နေတာပဲကိုယ်ကြိုက်တဲ့ပုံစံနဲ့စံစာကိုယူကြတယ်ဆရာပုံမှန်လင်းပြောမယ်နော်ဟိုစံစာကိုလည်းတိချာလေးလေးဖတ်ကြအောင်အချိန်လေးယူကြအောင်ကိုစိတ်ထဲမှာထင်တာပဲလိုင်းပုံမှာမတင်နေဘူးဘာလို့လဲဆိုတော့ကိုတယောက်တည်းအတွက်မဟုတ်လူများကြည့်တဲ့ခါမှာအဆင်မပြေသေးဘူးအဲ့လိုပြောတဲ့ခါမှာစိုးရိမ်ဖို့လည်းမဟုတ်ပါဘူးကဲဒါကြောင့်ယနေ့ဆရာအားပေးချင်ပါတယ်ဝိညာဉ်အတီးကျွန်တော်တို့ယုံကြည်သူအားလုံးကတီးကိုတီးရမယ်ဟာလေလုယာတည့်ရဲ့ပင်မျိုးစိတ်ကိုချလိုက်တော့အဲ့ဒီတည့်ရဲ့ပညာငါတည့်ရဲ့တီးတီးပါမလားကွာဆိုစိုးရိမ်ကြလို့လားမလို့ပါဘူးအချိန်တိုင်းတီးမယ်ဒါပေမဲ့တော့ဘာဖြစ်လဲမျိုးစိမှန်မှစီဒါကြောင့်ပေတူတဲမှာပါလဲတင်တို့ဒီဖောက်ပြန်ပျက်စီးတတ်သောမျိုးစိအားဖြင့်ဖြစ်ပွားသည်မဟုတ်မဖောက်ပြန်မပျက်စီးတတ်သောဖျားတခင်ရဲ့နှုတ်ကပတ်တော်အားဖြင့်ဖြစ်ပွားသောကြောင့်တင်တို့ဒီချစ်ဟံမဆောင်မဲနဲ့ဧကံအမှန်ချစ်ကြလို့စစ်မှန်တဲ့အတီးဟာလေလုယာအတီးဆိုတာချင်းတော့မတီးပါဘူးဒီနေ့ပြောင်းလဲပြီးမှမနေ့ဖြစ်မှာအတီးတွေမတီးဘူးတော့အချိန်တန်တော့ခါမှာဟာလေလုယာဟာလေလုယာအချိန်ရှိပါတယ်ဒါကြောင့်ယနေ့မှတ်ပါတယ်ကျွန်တော်ဝမ်းမြောက်ကြတယ်ပျော်ရွှင်ကြတယ်ယေရှုကိုလက်ခံတဲ့ကကယ်တင်ခြင်းအိုးကျွန်တော်တို့နေမှာခုလိုချိန်ဆိုနေနေရာဒီဆိုနေကမ်ပိန်းတွေလုပ်တယ်ကမ်ပိန်းတွေလုပ်တယ်တော်ထဲမှာကိုမိုင်တို့ဘာလို့မှတော်ရဲမှလှုပ်ပြီးမှ၃၄ရက်အာပျော်ကြတယ်ဝမ်းသာကြတယ်ပြန်လာတော့လေကကြတယ်ခုံကြတယ်အိုးဝတ်တွေတက်ပြီးမှဂျေဆုတော်ချင်းမနဲ့တပတ်လောက်တလားလောက်ကြတဲ့ခါကျတိတ်မထူတော့ပြန်ဘာလို့လဲဆက်နွယ်မှုဆက်တွယ်မှုကပုံမှန်မသွားလို့တို့ရောဖြစ်တင်တာမဟုတ်ကျွန်တော်တို့ရဲ့တဘာဝလူရဲ့တဘာဝအဲကြောင့်ယနေ့ဆရာပြောပြီးပြီကျွန်တော်မှာပါလို့တည်းကျွန်တော်မှာလိုအပ်တဲ့အရာဒီနေ့ဖျားဖို့ပြတာဖြစ်တယ်ဟာလေလုယာတလွဲမထင်နဲ့ကဲအလုံးခဏလေးမတည့်ရအောင်ဒီနေ့ပွဲတော်မင်္ဂလာလည်းရှိတယ်ဒီနေ့ကျွန်တော်တို့တက်တာကိုပြန်စက္ကရအောင်ဒီနေ့ဖျားတခင်ရှင်မှာကိုတော်ဒီနေ့ကြားတဲ့နှုတ်ကပတ်တော်အဖြစ်ကျွန်တော်အတ္တကိုပြန်လဲပြီးမှတိဆောက်ပေးတော်ကြောင့်ယေရှုတင်ပါတယ်ဆိုပြီးမှကျွန်တော်ဆက်ခါရအောင်ဟာလေလုယာနာလာမာလာဟာလေလုယာဟောလာမာလာ